မင်္ဂလာပါရှင်ကျွန်မနာမည်ဖြိုးမောက်ခင်ပါဒီဗီဒီယိုဖိုင်လေးထဲမှာကျွန်မအချစ်ရေးမေတ္တာရေးနဲ့ပတ်သက်ပြီးတော့ energy check လေးလုပ်ပေးပါမယ် energy check ဖြစ်တဲ့အတွက်ကျွန်တော်တို့အဓိကတော့စိတ်ဖတ်တာဖြစ်တယ်ပေါ့နော်အချစ်ရေးနဲ့ပတ်သက်ပြီး energy ကိုဖတ်တာဖြစ်ပါတယ်ဒီ profile ကိုကြည့်နေတဲ့သူရဲ့အခုလက်ရှိအချစ်ရေးနဲ့ပတ်သက်ပြီးတော့ဘာတွေကြုံတွေ့နေရလဲဘာတွေဖြစ်နေလဲဆိုတာကိုအရင်ဆုံးပထမဆုံးအချက်အနေနဲ့ပြောပြပေးမှာဖြစ်ပါတယ်ဒီ profile ကိုကြည့်နေတဲ့သူကအချစ်ရေးနဲ့ပတ်သက်ပြီးတော့ဘာတွေကြုံတွေ့နေရလဲဘယ်လို feelings တွေဖြစ်နေလဲဆိုတာကိုပြောပြပေးမှာဖြစ်ပါတယ်ဒီ profile ကိုကြည့်နေတဲ့သူကအချစ်ရေးနဲ့ပတ်သက်ပြီးတော့တချို့တွေကmanifestation လုပ်နေတာမျိုးတွေရှိတယ်ပေါ့နော် manifestation လုပ်တယ်ဆိုတာဘဝမှာကိုလိုချင်တဲ့အချစ်နော်ကိုလိုချင်တဲ့အချစ်ကိုက manifestation လုပ်တယ်ပေါ့ဘဝမှာကိုဘယ်လိုပုံစံမျိုးလေးလိုချင်တယ်ဒါမှမဟုတ်ကိုယ့်ရဲ့ ace ကို manifest လုပ်တယ်ဒါမှမဟုတ်လို့ရှိရင်လည်းကိုယ့်ရဲ့ဒီ desire person ပေါ့နော်ကိုလိုချင်တဲ့သူကို manifestation လုပ်တယ်ပေါ့နော်ဒီလိုမျိုးတွေတွေ့ရတယ်တချို့သောသူတွေအတွက်ကကြတော့တချို့သောသူတွေကကြတော့တဲ့အချစ်ရေးနဲ့ပတ်သက်ပြီးတော့ရရချီတာမျိုးတို့အချစ်ရေးနဲ့ပတ်သက်တဲ့အခုကျမတို့လေး wallpaper တွေထားကြတယ်အချစ်ရေးစင်ပြေမှုအတွက် H canvas wallpaper တို့ဒါမှမဟုတ်ရင်အချစ်ရေးမှာပြန်လဲနှွေးထွေးစေတဲ့ wallpaper တို့ဒီလိုမျိုးတွေထားတာမျိုးတွေတချို့အတွက်ကရှိလိမ့်မယ်တချို့သောသူတွေအတွက်ကကြတော့အချစ်ရေးနဲ့ပတ်သက်တဲ့ရရတွေချီတာပေါ့နော်ဒါမျိုးတွေလုပ်လိမ့်မယ်လို့မြင်တယ်ဘာလို့လဲဆိုတော့ကိုယ့်ရဲ့စိတ်ထဲမှာဒီဗီဒီယိုဖိုင်ကိုကြည့်နေတဲ့သူရဲ့အချစ်ရေးမြစ်တာရေးမှာလိုအင်ဆန္ဒမပြည့်ဘူးဖြစ်နေတာနှောင့်နှေးခြင်းကြံ့ကြာခြင်း delay တွေဖြစ်နေတယ်ပေါ့နော် delay တွေဖြစ်နေတယ်အဲ့တော့သူကပြောရလို့ရှိရင်ဒီ profile ကိုကြည့်နေတဲ့သူကအချစ်ရေးမြစ်တာရေးမှာဒီစနေကြုံနဲ့ပတ်သက်ပြီးတော့နည်းနည်းလေး error တစ်ခုခုဖြစ်နေတယ်လို့ပြောလို့ရတယ်အဲ့ဒါဘယ်လိုပုံစံလဲဆိုတော့စနေကြိုဒီကျမတို့ကကိုဖြစ်ချင်တဲ့အရာတွေကိုနှောင့်နှေးကြံ့ကြာသွားအောင် delay ဖြစ်အောင်ကျမတို့တော့ကို patience ဆိုရယ်စိတ်ရှည်သီးခံခြင်းတွေကိုသူဖန်တီးပေးတယ်ဘဝမှာကိုချစ်တဲ့သူနဲ့တွေ့ချင်တယ်ဒါပေမဲ့မတွေ့ရတာမျိုးကိုကသူနဲ့အနေနီးစပ်ကျင်တယ်မနီးစပ်ရဘဲနဲ့ long distance ဖြစ်နေတာမျိုးပေါ့ဒီလိုမျိုးတွေကိုကြုံတွေ့နေရတဲ့သဘောတရားတွေဖြစ်နေတာဒါကြောင့်ဒီစနေဂျိုက influence ဖြစ်နေတဲ့သဘောမျိုးရှိတယ်လို့အခုလက်ရှိချိန်မှာပေါ့နော်ဒါကြောင့်ဒါလေးတစ်ခုတွေ့တယ်နောက်တစ်ခုပြောရရင်နဲ့okay နောက်တစ်ခုကကြတော့လေဒီ profile ကိုကြည့်နေတဲ့သူကဒီ timing ကအရင်ရေးကြည့်နေတယ် timing ဆိုတာအချိန်ကာလတစ်ခုတေချာပေါက်ဆောင်ရမှာကိုကကျမတို့လေကိုဖြစ်ချင်တဲ့အလိုအဆန္ဒကိုလိုအင်ဆန္ဒရှိရကိုချစ်သူနဲ့သူကတော့ငါ့ကိုဒီချက်ပို့ပြီး queue site ပေးရင်ကောင်းမှာပဲငါကအချိန်ကြီးရင်းနှီးမြုပ်နှံနေငါသူ့ပေါ်မှာအရင်ကို emotional investment လုပ်ထားတယ်နော်ဒီဟာတွေငါအတွက်ငါရင်းနှီးပေးထားသလောက်နော်ရင်မက်နဲ့ရင်ခဲ့သမျှအရာထင်လိုက်ကောင်းမှာပဲဆိုပြီးတော့မျှော်လင့်ခြင်းတွေအများကြီးရှိနေတာဒါပေမဲ့လေသူက patience ကအရင်ရေးကြည့်တယ်နော်စိတ်ရှည်သီးခံဖို့အတွက်အခုဒီ profile ကိုကြည့်နေတဲ့သူကတစ်ဖက်ချစ်သူနဲ့အဆင်မပြေဘူးကိုအိမ်အောင်ပန်းနဲ့အဆင်မပြေဘူးပေါ့နော်ဒါဒီသူကအချစ်ရေးမြတ်တာရေးဆိုတာကိုစဉ်းစားလိုက်တဲ့သူနဲ့မူတည်ပါတယ်ကိုချစ်သူရေးစားဟောင်းစဉ်းစားတဲ့ X ကိုစဉ်းစားတဲ့ X ပေါ့နော်အဲ့လိုမှမဟုတ် crush နဲ့ပတ်သက်ပြီးစဉ်းစားတယ်ကိုတစ်ဖက်သက်ချစ်ရတဲ့သူမျိုးပေါ့ဒါမှမဟုတ်လို့ရှင်လေအခုဒီမှာဆိုရင်ကျမတို့ရှိတယ်ဒီခေတ်ထဲမှာဆိုပါလေ situationship ဆိုပြီးရှိတယ်ဟုတ်လားအဲ့ဘယ်လိုသုံးလဲအရင်ခေတ်ကလည်းရှိမှာပေါ့နော်ဒါပေမဲ့အခုခေတ်အသုံးလုံးကြတယ်ဘယ်လိုသုံးလဲ situationship ပေါ့ဟုတ်လားအဲ့တော့ချစ်သူလည်းမဟုတ်ရီးစားလည်းမဟုတ်ချစ်သူမကတငယ်ချင်းမကြအဲ့လိုသဘောလားနော်ဒီလိုမျိုးလေးတွေသူကရှိတယ်အဲ့လိုအနေထားတွေမှာလဲကိုကအရန်ကိုဒီမှာ patience ဖြစ်ရမှာဘာဖြစ်လို့လဲဆိုတော့ကျမပြောပြမယ်အရာအလုံးကကို control လုပ်ချင်တယ်လို့မရတဲ့အနေထားမျိုးရှိတယ်ကိုထိန်းချုပ်ထားခြင်းတယ်လို့မရတဲ့အနေအထားမျိုးရှိတယ်ဒါပေမဲ့ तू ကဒီ profile ကြည့်နေ तू ကအချစ်ရေးမြစ်ကြိုင်မှာအရင် control လုပ်ခြင်းနဲ့ထိန်းချုပ်ခြင်းနဲ့ဆိုတဲ့သဘောမျိုးလေးရှိတယ်ကိုကလည်းကိုကနည်းနည်းတစ်ဖက်လူလွှမ်းမိုးခြင်းတာ influence လုပ်ခြင်းတာဒါပေမဲ့လွှမ်းမိုးလို့မရဘူးဆိုတဲ့သဘောမျိုးတွေ तू ကဖြစ်နေတာပေါ့နော်ဒီလိုပုံစံမျိုးလေးတွေတွေ့ရပါတယ်sorry ပါကျမရဲ့ဘက်ကအပြင်အနေနဲ့ noise ဖြစ်နေကလေးငိုတန်လေးကြားနေတိခံပြီးနားထောင်ပေးပါအောင်လို့နော်အဲ့တော့ဒီလိုပုံစံမျိုးလေးတွေကျွန်မတွေ့ရတယ်အဲ့တော့ဒီ profile ကိုကြည့်နေတဲ့သူရဲ့အချစ်ရေးမြစ်တာရေးမှာဆိုလို့ရှိရင်လေကိုကတစ်ဖက်လူနဲ့ပတ်သက်ပြီးတော့ရင်ထဲမှာတန်ရောစင်တွေအရန်ရှိတာတစ်ဖက်လူနဲ့ကိုနဲ့ကဒါပြီးခဲ့တဲ့အတိတ်မှာဆိုရင်တခုခုဆိုရင်တန်တန်မင်းမင်းဆွေးဆွေးနေနေငါတို့တွေဒီဘယ်လိုလေးလုပ်ကြမယ်ဥပမာတချို့သောသူတွေကကိုယ့်ရဲ့ dream စိတ်ကူးနဲ့ကိုယ့်ရဲ့ဘဝမှာတိုးတက်ရည်မှန်းချက်တွေဥပမာတူတူလေးအိမ်ဆောက်ကြမလားပတ်စံ saving လေးတွေဘယ်လိုစုကြမလဲဆိုပြီး time manner တွေအစထိသူကရှိခဲ့ကြတယ်ဘဝမှာအရန်ဒီလူတယောက်နဲ့အရန်
collaboration လုပ်ချင်တာပေါ့နော် collaboration လုပ်ချင်တာတိုင်းတိုင်းမင်းညှိနှိုင်းနိုင်လေးနဲ့တွားချင်တဲ့ပုံစံမျိုးလေးတွေတွေ့ရတယ်တချို့သောသူတွေကကြတော့ဒီမှာဘာကိုတွေ့ရလဲဆိုတော့ဟာပေါ့နော်senior junior ဆက်ဆံရေးတွေမျိုးတွေတချို့ကကြတော့လေworkplace connection ပေါ့နော်ဒီပတ်ဝန်းကျင် environment တူတာမျိုးတွေတချို့ကလည်းတငယ်ချင်းမိတ်ဆွေဒီလိုမျိုး collaboration တွေmutual friends တွေပေါ့တူနဲ့တငယ်ချင်းတွေရှိနေသူတငယ်ချင်းကိုတငယ်ချင်းတူနေဒါမှမဟုတ် senior junior ဆရာသမားဒီလိုပုံစံမျိုးလေးတွေပေါ့နော်အလုပ်ထဲမှာဒီလိုပုံစံမျိုးလေးတူလုပ်ခဲ့မှုတာမျိုးလေးတွေဖြစ်တတ်တဲ့ connection မျိုးလေးတွေတွေ့ရတယ်နောက်တစ်ခုကကြတော့ဒီ profile ကိုကြည့်နေတဲ့သူကလေတစ်ဖက်ကိုအခုချစ်ကိုစဉ်းစားနေရကိုချစ်ရသူနဲ့ပတ်သက်ပြီးတော့မျောလင့်ချက်တွေအများကြီးရှိတယ်မျောလင့်ချက်ဆိုတော့စိတ်ထဲမှာငါသူနဲ့ပြန်ပြီးတွေ့နိုင်သေးတယ်ငါသူနဲ့ပြန်ပြီးနီးစပ်ခွင့်ရနိုင်သေးတယ်ဆိုတော့သဘောမျိုးတွေအများရှိနေတာမျောလင့်ချက်တွေကတော့တအားကိုမီးဟုံတောက်နေတော့မယ်ပေါ့နော်အဲ့တော့တော်တော်များများလဲဒီမှာ long distance energy တွေတွေ့ပါတယ် long distance energy ဆိုတာကလူချင်းထိတွေ့မှုမရှိတဲ့ဆက်ဆံရေးမျိုးကိုဆိုလိုတာပါเนาะဒီလိုပုံစံ energy လေးတွေတော်တော်များများတွေ့ရတယ်ဒါကြောင့်ဒီ profile ကိုကြည့်နေတဲ့သူကိုကျွန်မအကြံပေးချင်တာကဘာလဲဆိုတော့လေဒီ relationship မှာလေဒီကိုနဲ့ပတ်သက်ဆက်ဆက်နေတဲ့ဆက်ဆံရေးမှာတေချာပေါ့ patience ကအရန်လိုတယ်စိတ်ရှည်တီးခံမှသာဒီ relationship ကဆက်ပြီးသွားနေမှာအဲ့တော့ဒီမှာအရှိန်ရှိနေတယ်ဆက်ပြီးတော့ move forward ဖြစ်နေအောင်မယ်လို့မြင်တယ်ကိုကူပတ်သက်နေတဲ့ဆက်ဆက်နေတဲ့အချစ်ကြီးကပြီးဆုံးသွားတာမဟုတ်ဘဲနဲ့ဆက်ပြီးသွားနေမယ် energy မျိုးတွေ့ရတယ်ဒါကြောင့်ကိုဒီရရတွေလုပ်နေတဲ့ manifestation တွေလုပ်နေတဲ့ဆိုလို့ရှိရင်လည်းအရှိန်အဟုန်နဲ့ဆက်ပြီးတော့လုပ်လို့ရပါတယ်လုပ်ပါเนาะအဲ့တော့ကိုအတွက် manifestation တွေအောင်မြင်နိုင်တာပေါ့နော်ဥပမာကိုကအခုဒီကာလတွေမှာ11 angel number တွေမြင်နေလို့10လို့မြင်နေလို့เนาะနောက်က2เนาะ2တွေမြင်နေဆိုလို့ရှိရင်ဒါအချိန်နဲ့ပတ်သက်ပြီးတော့ positive energy ကိုတွေးလို့ရတယ်ပေါ့နော် angel number ဆိုတာဘာလဲဆိုတော့ကျွန်တော်တို့ကဥပမာဖုန်းလေးကိုမထင်မှတ်ပဲကြည့်လိုက်လို့ပေါ့နော်ပေါ့နော်မထင်မှတ်ပဲကြည့်တော့11ကိုမြင်နေဒါမှမဟုတ်အိမ်မှာနာရီကနေပြီးတော့11ကိုမြင်တာမျိုးပေါ့ဒီလိုမျိုးတွေဆိုလို့ရှိရင်ကိုရဲ့ဒီ angel ဆို separate တွေကချိတ်ဆက်နေရဆိုတဲ့သဘောမျိုးသူကပြောချင်တာအဲ့တော့ဟုတ်ပြီနင်ဒီလမ်းကြောင်းမှန်တယ်နင်ဒီ manifestation လောက်တာမှန်တယ်နင်ဒီရရလောက်နေရမှန်တယ်ဆက်သွားဆိုတဲ့သဘောမျိုးသူကဒီ message ကိုပေးတာဒါကြောင့် positive energy ရှိတာပေါ့နော်ဒါကြောင့်11တို့ angel number တွေမြင်နေဆိုလို့ရှိရင်ဒီ energy ကို claim လုပ်လို့ရပါတယ်အဲ့တော့ဒီပုံစံလေးတွေ့ပါတယ်အဲ့တော့ကျမကဒါ energy check ဖြစ်တဲ့ဒီ profile ကိုကြည့်နေတဲ့သူရဲ့အချစ်ရင်းမြစ်တာရေးမှာအခုလက်ရှိချိန်မှာဖြစ်နေတဲ့ energy ကိုပြောပြထားတာပေါ့နော်အဲ့တော့ကျမဒီ energy check အနေနဲ့ပတ်သက်ပြီးတော့တစ်ဖက်လူကိုစဉ်းစားနေတဲ့သူပေါ့နော်တစ်ဖက်လူရဲ့နာမည်ကို9ကြိမ်ခေါ်ပြီးစဉ်းစားပါအခုမှမောင်ပေါ့နော်မောင်သူ့နာမည်ကို9ကြိမ်ခေါ်ပြီးတော့ဒီ reading ကငါ့အတွက်အပြည့်မှန်ဖြစ်ပါစေဆိုပြီးတော့ဆုတောင်းပါရှင်နော်ဒီ profile ကိုကြည့်နေတဲ့သူအပေါ်မှာပေါ့နော်တစ်ဖက်ကိုစဉ်းစားနေတဲ့သူရဲ့တကယ်ရည်ရွယ်ချက်အစစ်အမှန်ပေါ့နော်ရည်ရွယ်ချက်အစစ်မှန်မှာသူမပြောပြတဲ့ hidden feelings တွေကိုပြောပြပေးပါမယ်အဲ့တော့သူမပြောပြဘူးဆိုကြတဲ့ကဒီ profile ကိုကြည့်နေတဲ့သူကသိချင်မှလည်းသိလိမ့်မယ်ပေါ့နော်ဒါပေမဲ့ကျမကဒီ tarot card တွေနဲ့ကြည့်ပေးမှာဖြစ်ပါတယ်သူမပြောပြဘဲနဲ့hidden လောက်ထားတာဖုံးကွယ်ထားတဲ့ခန်းစားချက်ကိုပြောပြပေးပါမယ် Okay not there hidden true feelings towards my viewers ပေါ့နော်အခုကြည့်ရှုသူပရိသတ်တွေအပေါ်မှာတစ်ဖက်လူကဘယ်လိုမျိုးအဲ့တော့ဒီ profile ကိုကြည့်နေတဲ့သူအပေါ်မှာတစ်ဖက်လူကဘယ်လို hidden feelings တွေရှိလဲပေါ့နော်ဘယ်လိုဖုံးကွယ်ထားတဲ့ခံစားချက်တွေရှိနေလဲဆိုတာကိုပြောပြပေးပါမယ်တစ်ဖက်ကလေးရနည်းနည်းဆူညံနေတော့အတန် noise တွေဒီ profile မှာပါသွားရင်သိခံပြီးတော့နားလည်ပေးကြပါအောင်လို့ကိုကအခုဒီ profile ကြည့်နေတဲ့အချိန်မှာကလေးဥပမာ TikTok ကနေကြည့်လိုက်တယ် YouTube ကနေကြည့်လိုက်တယ်ကလေးတယောက်ငိုနေရပေါ့နော်အဲ့ဒါမျိုးဆိုလဲဒီ energy ကတင့်တော့ဖြစ်ပါတယ်ဘာလို့လဲဆိုတော့ကလေးလေးတွေကကလေးရဲ့ငိုတဲ့နေကိုကြားနေရတယ်နော်အဲ့တော့အကုန်လုံးက
energy ဖြစ်တယ်လေ energy တွေအကုန်လုံးကသူချိတ်ဆက်နေရဖြစ်တယ်เนาะဒါကြောင့် oh my god ဒီမှာလဲ the sun ကကြတယ် the sun မှာလဲသူကဒီမှာကျမဒီမှာမြင်ရလားမသိဒီမှာကလေးလေးတယောက်ရှိတယ်ဒီမှာလေးဖုံးပြလိုက်မယ်เนาะဒီမှာနေမင်းရှိတယ်เนาะနေမင်းရှိဒီမှာ baby လေးတယောက်ကလေးလေးတယောက်เนาะကလေးတယောက်ကဒီမြင်းဖြူလေးပေါ်မှာเนาะမြင်းဖြူလေးပေါ်မှာသူကဟိုကဖြစ်နေရယ်မြင်းဖြူလေးပေါ်မှာသူကထိုင်နေတယ်ပေါ့เนาะ okay တေချာပေါက်ဒီ profile ကြည့်တဲ့သူကမင်္ဂလာသတင်းစကားတွေကြားရတတ်တယ်လက်ဆောင်တွေရတတ်တဲ့နာမည်မျိုးရှိရယ်เนาะ okay ထားပါတော့เนาะကျွန်မဆက်ပြီးတော့ပြောပါမယ်ဒီ profile ကိုကြည့်နေတဲ့သူပေါ်မှာတစ်ဖက်လူရဲ့ဖုံးကွယ်ထားတဲ့ခံစားချက်ပေါ့เนาะဒီ profile ကြည့်နေတဲ့သူကဘေးစကားတွေပတ်ဝန်းကျင်စကားတွေကိုတအားကိုသူကရှုံနေပေါ့နော်တစ်ဖက်လူကဟဲ့နင် तू ကဘလို့ဖြစ်တယ်နော်ဆိုရင်နားယောင်လိုက်တယ်ဥပမာဒါပတ်ဝန်းကျင်နောက်ဆက်ဖြစ်တဲ့အတွက်သူနဲ့ကိုယ်နဲ့ကြားထဲမှာအဟန်တာအနောက်ဆက်ဖြစ်စီတာကအိမ်အောင်ဘက်တွေဆိုလို့ရှိရင်မိသားစုဝင်တွေတို့မိဘဆွေမျိုးသားချင်းတွေလည်းဖြစ်နိုင်တယ်လို့တငယ်ချင်းမိတ်ဆွေလည်းဖြစ်နိုင်တယ်ဒီလိုဆိုလိုတာပတ်ဝန်းကျင်နောက်ဆက်ဆိုတာပတ်ဝန်းကျင်နောက်ဆက်တွေရဲ့စကားကိုတအားနားယောင်ပြီးတော့ကိုယ့်ပေါ်မှာစိတ်ကားတက်တယ်ဆိုတဲ့သဘောမျိုးအဲ့လိုသဘောမျိုးတွေသူကဖြစ်တယ်ဒါပေမဲ့လည်းငါကတော့ပတ်ဝန်းကျင်ကြောင့်နင့်ကိုဒီလိုမျိုးလုပ်ပါတယ်ဆိုတာမျိုးကိုတော့သူပြောပြချင်မှာပြောပြမှာဘာဖြစ်လို့လဲဆိုတော့ဒါ hidden feelings ဖြစ်တဲ့အတွက်အဲ့တော့ကိုကတော့ကိုနဲ့ energy ကြိုက်သလားဆက်ဆက်ပြီးတော့စဉ်းစားကြည့်ပေါ့နော်တပတ်လူနဲ့ကိုနဲ့ကြားထဲမှာလေတကယ်ဟိုမှာနည်းနည်းဟိုမသိမြတ်တဲ့ဆက်ဆံရေးမျိုးတွေရှိတယ်။တယောက်ကစကားပြောလိုက်လို့ရှိရင်တယောက်နဲ့တယောက်နဲ့ရန်ဖြစ်ချင်တဲ့မျိုးတို့ကြောက်ပစဖြစ်ချင်နေဆိုတာ conflict လို့ခေါ်တာပြဿနာတွေ arguments တို့ဆိုတာတယောက်နဲ့တယောက်ညှင်းခုန်တာတွေပြဿနာမျိုးတွေတော့ဖြစ်တတ်တယ်။အဲ့တော့ဘေးစကားကိုနားအောင်ပြီးကိုယ်ရန်လောက်တာမျိုးတွေတို့ကိုသူ့ရဲ့ယူဆချက်တွေကိုယ်ကပြောင်းလဲသွားတာမျိုးတွေသူကဖြစ်တတ်တာပေါ့။ဒီလိုပုံစံမျိုးသူကပို့ပြီးတော့တွေ့ရတယ်။ဒါပေမဲ့လေကျမဒီမှာဘယ်လိုတွေ့ရလဲဆိုတော့တစ်ဖက်လူကကိုယ့်အပေါ်မှာဒီ profile ကြည့်နေတဲ့သူပေါ်မှာသူတကယ်ခံစားချက်တကယ်ရှိတယ်။အဲ့တော့romantic feeling လို့ပြောတဲ့ခံစားချက်တွေဆက်ဆံရေးတွေရှိသလိုချစ်ချင်းမေတ္တာတရားပေါ့နော်ချစ်ချင်းမေတ္တာတရားဆိုတာကျမတို့ကအခုဒီ profile ကိုကြည့်နေတဲ့သူကတစ်ဖက်လူပေါ်မှာချစ်တဲ့လောက်သူကချစ်တယ်ဒါပေမဲ့ဂျားစကားကိုနားအောင်လိုက်တဲ့အချိန်မှာ तू ကကိုယ်နည်းနည်းအတိုက်ခိုက်တွေအဲ့လိုမျိုးတွေရန်စကားလေးပြောတတ်တာပေါ့နော်အပြီးတော့သူနဲ့ငါနဲ့တကယ်တော့မဖြစ်နိုင်ပါဘူးလေဆိုတော့ဂျားလူတွေပတ်ဝန်းကျင်ကြောင့်တပ်ပါတီအနောက်ရှက်တွေကြောင့်ပေါ့နော်အဲ့တော့ဒီပတ်ဝန်းကျင်အနောက်ရှက်ဆိုတဲ့နေရာမှာတပ်ပါတီလည်းထည့်သွင်းစဉ်းစားလို့ရပါတယ်နော်အခုကျွန်မပြောသလိုဒီတပ်ပါတီ situation ဆိုတာအများကြီးရှိနိုင်တယ်သူကအလုပ်ကိစ္စတို့တချို့ကလည်းဒီမိသားစုတွေအနောက်ရှက်လောက်တာမျိုးတို့နော်အနောက်ရှက်ကြောင့်ပေါ့နော်အဲ့လိုမျိုးတွေဒါတွေကလည်းအဲ့လိုတပ်ပါတီနောက်ရှက်တွေပဲဖြစ်တယ်။ကျွန်မဒီ profile ကိုချိရတဲ့ energy ရတော့တယောက်နဲ့တယောက်နဲ့ကဥပမာတစ်ဖက်လူကခီးသွားနေရယ်ဒါမှမဟုတ်ကိုကတခြားတစ်နေရာကိုရောက်နေရယ်သူကတစ်နိုင်ငံကိုရောက်နေရယ်ဒီလိုမျိုးတွေတွေ့ရတာပေါ့နော်။ဒါပေမဲ့ကျွန်မဒီမှာကြည့်ရတဲ့ energy ရဆိုတစ်ဖက်သူကကိုယ့်ပေါ်မှာခံစားချက်ရှိတာတွေတကယ်ချစ်တာကိုအဲ့တော့ဆရာမရေသူကကျွန်မကိုလုံးဝမချစ်ပါဘူးလို့ထင်ကျွန်မတော့မထင်ဘူးဒီ profile ကိုကြည့်နေတဲ့သူပေါ်မှာတစ်ဖက်လူကတကယ်ချစ်တယ်ခံစားချက်ရှိတယ်ဒါပေမဲ့ဖွင့်ဟပြီးတော့မပြောပြဘဲနဲ့ hidden လုပ်ထားတာဖုံးကွယ်ထားတာဘာလို့လဲဆိုတော့သူ့ရဲ့ action တွေကကိုယ့်ပေါ်မှာတစ်ခါတည်းအဆက်အသွယ်ဖြတ်သွားတာရှိမယ်စကားမပြောတာတွေရှိမယ်ခံစားချက်တွေမပြတာတွေရှိမယ်အဲ့တော့သူကိုကလည်းထင်လာမှာသူငါ့ကိုမချစ်ဘူးထင်တယ်ငါ့ကိုလည်းဘာမှလည်းမပြောနဲ့ on and off တွေဖြစ်တယ်ဟုတ်တယ်မလားအဆက်အသွယ်လုပ်လိုက်မလုပ်လိုက်တွေဖြစ်တယ်ဆိုတော့ကိုယ်စိတ်ထဲမှာလည်းသူ့ဘက်က action ကလည်းမရှိဘူးဟုတ်တယ်မလားချစ်တယ်ဆိုဖုန်းဆက်ရမယ်လေဆရာမချစ်တယ်ဆိုဖုန်းဆက်ရမှာပေါ့မှန်တယ်ဒါပေမဲ့သူ့ပုံစံရဲ့ energy ရကြတော့သူကမပြောပြဘူးတိလားသူ့ရဲ့ low in ဆန္ဒတွေသူကကိုယ်နဲ့တကယ်တော့အဆင်ပြေခြင်းနဲ့တိလားအဲ့တော့ကိုကဒီ universe တွေအကြောင်းသိတယ်လို့ manifestation တွေအကြောင်းသိတယ်လို့စိတ်ရဲ့စွမ်းရည် manifestation ဆိုတာဘာလို့လဲကျမတို့စိတ်ရဲ့စွမ်းရည်ကိုအသုံးပြုပြီးတော့ကိုလိုရှိရဲ့ဟာကိုဘဝမှာရအောင်ရှူကြတယ်ဒါကိုသူလည်းသိလောက်တယ်အဲ့တချို့သောသူတွေကကြတော့လည်းမသိရင်တော့မှသူကိုကိုရယုံကြည်ရမှာငါချစ်သူလေးနဲ့ငါအဆင်ပြေချင်လိုက်တာငါအိမ်တော်မလေးနဲ့ငါအဆင်ပြေချင်လိုက်တာဆိုတဲ့ခံစားချက်မျိုးသူ့မှာလည်းရှိမှာပဲဒါပေမဲ့သူဒီမပြောပါဘူး။ဘာကြောင့်လဲဆိုကျွန်မအခုချလိုက်တဲ့အနေထားဒီနမိတ်တွေအကုန်လုံးက तू မပြောပြတဲ့ hidden feelings တွေဖြစ်ပါတယ်။ဒါကြောင့်မလို့ तू ကသူ့စီကနေကြားဖို့တော့တိတ်ပြီးမလွယ်ဘူးပေါ့နော်။
အဲ့ဒါမျိုးဖြစ်ပါတယ်အဲ့လိုလေးတွေရှိတယ်ကွယ်အဲ့တော့အတိဒီမှာကျွန်မကြည့်ရတာကိုဟိုရုပ်တရက်ကြီး ghost လုပ်သွားတတ်တယ်ပေါ့အဆက်တွေဖြစ်သွားတာမျိုးတို့သူ့ energy မှာမငြိမ်တဲ့ပုံစံမျိုးလေးတော့တွေ့ရတယ်နော်အဲ့တော့ဒီမှာ overall energy ကဒီ profile ကြည့်နေတဲ့သူတွေတစ်ဖက်လူရဲ့ကြားမှာ overall energy ဘာလဲရှိလဲလို့ကျွန်မကြည့်မယ်နော်အဲ့တော့ two more please two more shuffle please okay အဲ့တော့ on and off ပဲဖြစ်မှာပါအဲ့တော့အခုချိန်မှာ no contact ဖြစ်နေတယ်ပေါ့နော်ဒီ profile ကြည့်နေတဲ့သူတွေတစ်ဖက်လူတွေကြားမှာ no contact ဖြစ်နေတယ်ဆိုရင်တောင်မှပြန်ဆက်သွယ်ရနိုင်တယ်လို့ကျွန်မမြင်တယ်ဘာဖြစ်လို့လဲဆိုတော့အမြဲတမ်းအဆက်အသွယ်ပြတ်မဲ့ဆက်ဆံရေးမျိုးမဟုတ်ဘူး connection ကတော့ on and off ပဲပို့ပြီးတော့များနိုင်တယ်အဆက်အသွယ်ပြတ်လိုက်ဆက်လိုက်ဆိုတဲ့သဘောမျိုးပြန်ပို့ဖြစ်နိုင်တာပေါ့နော်ဒီလိုပုံစံမျိုးကျွန်မပုံမြင်ရအဲ့တော့အဆက်အသွယ်ပြတ်နေတဲ့သူတွေဆိုလို့ရှိရင်လည်းအကုန်လုံး fighting မှာဘာဖြစ်လို့ဆိုတော့အဆက်အသွယ်ပြန်ရနိုင်တယ်အဲ့တော့ဒီ profile ကိုကြည့်ပြီးတော့နောက်ထပ်ဒီအလွန်ဆုံး10ပတ်လောက်အတွင်းတော့မှစာတွေပို့လာတာတွေ message တွေပို့လာတာမျိုးကိုယ်တစ်ခုခုနဲ့ဆက်သွယ်လာတာမျိုးတွေ connection တော့မဟုတ်ကိုကစကားပြောလိုက်လို့ပဲဖြစ်ဖြစ်ပေါ့နော်ဒါတော့ collective reading ဖြစ်တဲ့အတွက်နော်ဟိုအဆက်အသွယ်တော့ပြင်ပြီးရတယ်သတင်းစကားပြင်ကြားနိုင်တယ်လူချင်းထိတွေ့မယ်လို့တော့မဆိုဘူးပေါ့နော်ဒါပေမဲ့အဆက်အသွယ်ကအမြဲပြတ်မဲ့သူမျိုးမဟုတ် connection ကတော့ရမှာပါတနည်းမဟုတ်တဲ့တနည်းရမယ်လို့ကျွန်မကတော့မြင်ပါတယ်ရှင် okay နော်အဲ့တော့ကျမတို့ဒီ profile ကိုကြည့်နေတဲ့သူပေါ့နော်ဒီ profile ကိုကြည့်နေတဲ့သူကအခုနောက်ထပ်ဒီ profile ကြည့်ပြီးတော့အနည်းဆက်ဆုံးလေးပဲကျမတို့ကြည့်လိုက်ရအောင်နော်နောက်ထပ်2ပတ်အတွင်းမှာအခြေအနေနဲ့ပတ်သက်ပြီးတော့ဘယ်လို energy မျိုးတွေခံစားဖို့ရှိနေဆိုတာကိုကျမတစ်ချက်ကြည့်ပြီးမယ်နော်ဒီ profile ကိုကြည့်နေတဲ့သူကအခြေအနေနဲ့ပတ်သက်ပြီးတော့အခုဒီ profile စကြည့်လိုက်တဲ့အချိန်ကနေစပြီးနောက်2ပတ်အတွင်းမှာအခြေအနေနဲ့ပတ်သက်ပြီးတော့ဘာတွေခံစားရဖို့ရှိနေဆိုတာကိုကြည့်ပေးပါမယ်တော့ကျွန်မပြောပြဒီ profile ကိုကြည့်နေတဲ့သူကိုလေကျွန်မလေ energy ဘာရနေလဲဆိုတော့တဲ့ကို့မှာလည်းအခြေအနေနဲ့ပတ်သက်ပြီးရွေးချယ်စရာပေါ်လာလိမ့်မယ်ဥပမာအခုလက်ရှိရီစာတယောက်နဲ့တွဲနေတယ်သူဥပမာပြောပြရနော်လက်ရှိရီစာတယောက်နဲ့တွဲနေတယ်ရီစာဟောင်းလည်းပြန်လာတယ်ကိုကဘသူရွေးလို့ရမှာမသိအဲ့ဒါနော်ဟိုပါပေါ့အခြေအနေတစ်ခုပေါ့နော်နောက်တစ်ခုကကြတော့ကို့မှာတချို့သောသူတွေအတွက်ကရွေးချယ်စရာအစတွေက2ယောက်ရှိနေတာမျိုးပေါ့ကိုတကယ်တွဲနေရတဲ့ယောက်ကိုတကယ်ချစ်နေရတဲ့ယောက်ဒီလိုအခြေအနေမျိုးတွေသူဖြစ်တတ်တယ်လို့မြင်တယ်အဲ့တော့ဒီ profile ကိုကြည့်နေတဲ့သူကသူကစမ်းပွင့်လာမယ်ဒီ profile ကြည့်ပြီးတော့2ပတ်အတွင်းမှာအခြေအနေမှာရွေးချယ်စရာပေါ်လာလိမ့်မယ်လို့ကျွန်မတေချာပေါက်ထားအောင်မြင်ရတယ်ဒါပေမဲ့ကိုကကျတော့ပြောအချစ်ကိုကြောက်နေမယုံတော့တယ်လို့ကိုကံကျမလည်းကိုမယုံတော့တာမျိုးဖြစ်တယ်ငါအခြေအနေပတ်သက်ပြီးကံမကောင်းငါအိမ်တော်နဲ့ပတ်သက်ပြီးကံမကောင်းငါဘာနဲ့ပတ်သက်ပြီးကံမကောင်းဆိုတဲ့စိတ်မျိုးတွေတော့အရန်ကိုမှ anxiety တွေတို့နော်ဒီလိုပုံစံမျိုးတွေတော့ဖြစ်နေတာအဲ့ manifestation လုပ်တယ်ဆိုရင်ဒီရဲ့ကြောက်စိတ်တွေပေါ့နော်အဲ့လိုစိုးရိမ်မှုတွေ insecurity ဆိုတဲ့စိတ်မလုံခြုံမှုတွေကိုလွတ်ချမှသာလည်းရမယ်။ဘာလို့ဆိုတော့ကျမဒီမှာကြည့်ရတာဒီ profile ကြည့်နေတဲ့သူကကြတော့ဟုတ်တယ်။ဘာမှ option ရှိရရွေးချယ်စရာအခုကျမတော့အရင်သစ္စာရှိပါတယ်ကျမချစ်သူလေးမှာကျမချစ်သူလေးဆိုတာမျိုးဆိုလဲကိုယ့်အခြေအနေနဲ့ပတ်သက်ပြီးစမ်းပွင့်လာလိမ့်မယ်ရွေးချယ်စရာပေါ်လာလိမ့်မယ်။နော်အဲ့လိုမျိုးဒါပေမဲ့တော့ဘယ်လိုလဲဆိုတော့တချို့သောသူတွေက H ကပြန်လာရဲဆိုတော့မှလက်မခံကျင်တော့တဲ့ပုံစံမျိုးပေါ့တော်ပြီးတော့ကို protect လုပ်ထားပေါ့ကိုကဘယ်လိုပြောမလဲတော်ပြီးငါအချစ်ကိုကြောက်နေပြီဆိုတဲ့ပုံစံမျိုးလေးတွေသူ့ရဲ့ကိုယ့်ရဲ့ခံစားချက်တွေ energy တွေမှာဖြစ်လာတတ်တယ်လို့မြင်ပါတယ် okay ဒါကတော့ကျမဒီ profile လေးမှာဒီလိုမျိုးလေးတွေသုံးသပ်မိပါတယ်နော်အားလုံးပဲဒီ profile ကိုကျင်းတဲ့နှစ်သိမ့်မယ်လို့မြင်ပါတယ်ကျွန်မဆက်ပြီးတော့မိတ်ဆက်ရရင်ကျွန်မနာမည်ဖြိုးမောက်ခင်ဖြစ်ပါတယ်နောက်ထပ် video file တွေမှာပြန်ပြီးတော့တွေ့ပါမယ်ရှင်အားလုံးပဲတရားလေးက collective reading ဖြစ်တဲ့အတွက်အကုန်လုံးနဲ့တော့ energy resonate ဖြစ်ချင်မှာဖြစ်မှာပါ energy guide တဲ့သူတွေတော့ကိုပြရပါတယ်ရှင်ကျေးဇူးတင်ပါတယ်